ပါပေးမယ်ညာပေးမယ်ဒါမျိုးတွေရှိတာပေါ့အဲ့ဒါမင်းကဒါဟိုပါပေါ့ဟိုရင်းနှီးမှုရယူတဲ့အပေါ်မှာဟိုမတွေ့ခဲ့တာအချင်းချင်းအချင်းပေါ့မှာသူတို့တောင်းဟိုတွေ့တာပေါ့ပါအောင်ဆွေးနွေးတွေ့တာကတော့ဒီဟိုတွေ့ဆုံပြီးတော့ဒီဟိုပါပေါ့ဟိုလိုအပ်တဲ့အရာတွေပေါ့လေကျွန်တော်တို့ဘက်ကလည်းပြောတာပေါ့ခင်ဗျားတို့ဒီဟိုဂရိပေးတဲ့အတိုင်းစာချုပ်ချုပ်ထားတဲ့အတိုင်းဟိုဟိုဟို
die kaki sari bayar, ma, oh kasi bermu, jenaruh wa, di yarang we ne, di pumpiu lobo, lulu pumpiu lobo, ramu risi dah, jenaruh lulu dia tapi ora, di kisa ne, na biro le, jenaruh lobo gede pira le hari, balu malu le jenaruh, jenaruh we, wa, wa tamu ya meji dah bo, jenaruh uang me ara meni apa ora, ara lobo me banyak bo, ramu risi dah, ramu risi oke le. Tapi macam jenaruh wa di diusa di kamu. Dika jenaruh ni ni pos sama lekama, no. Oh, tapi udah puai we mahuk pene. Jenaruh pi si jenah, jenaruh buat mao, buat yui mao nua jenaruh kongsong ni pi si jenaga. Kini ni alu, no. Tapi semua ni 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 yo lama solusi tu cing. Alu, puai si alu wa. Tapi kahre tu kotui bu kong ne. Dilo ramu kotui pene, dilo mula sebiru we, tapi puai si ni hululu dilo solusi tu cing. จันนโรจันนโรมีอะไรสักอย่างนี้ยังจังจังมู่พอสังสีเลยนับว่าเซนเซียมชีเราจันนโรว่าเราดาวตุยเรานับว่า divide and rule the bomb อยู่ที่นี่นับว่าโอเคนับว่าเยที่ไต้หวันเรื่องนี้เราเลยโอ้บรูพิอมเลยสักลุมยุยกิสานจุดนึงไงกิสานมู่ที่อุตส่าห์เนี่ยนับไต้หวันเนี่ยพี่เนี่ยเลยลุมยุยกิสานเราจันนโรว่าเลยดีท่ามามายาวมาเจ้าหน้าวุ่ยจีเลยจันนโรว่า ที่นั่งยืนสระก็จันนโรตัวนั้นดอสูรุลูมีคนนั่งนู่นลูตัวมาชี้นี่แหละแต่ในปีดาริยาลูอัชกะซึ่งมันเนี่ยดิมุกฤษีแต่นั่งยืนสูรุล่ะพี่เต้แต่เมื่อตอนนั้นเนี่ยพี่เต้คิดซะก็รอดาร์รอจันนโรนั่งยืนลูพิอลุมยาวพอตอนนั้นเนี่ยพี่เต้คิดซะว่าเจเนสไซต์เนาะที่ลุมยูริตาตาพิชตาสิดิร์คาร์ตชินลูตอนนั้นดิดาริมาตาคาร์ตยังจะรับที่สิลูยูพิองตีเตตอร์ไว้พิวองลูนับวิโรเล่หูคิดเช่นพี่เต้คิดซะนมูนาจี ถ้าเรียกจันนโรว่านั่งยืนลุบยอลุมยาวที่เฟบรายจะท้องเนี่ยสันดิจะท้องเส้นนี่ว่ามาโอ้ซาบอกจันนโรสาเจ้าชู้เราหรือไม่เนาะจันนโรที่เดต้าพุ่มยุยไปลุกไปตัวสายทูเลยจ้าจันนันนั่งเราซีเจ็บป่าเลยแต่ไม่บ้ามาเลยไม่พิลาวแต่ซีบอยอะไรที่ลูดซูเอเลวจีโอดีคลอนีเนี่ยที่หัวเรียกว่าเนาะอาณาชีเนี่ยเล่ามาเล่าดีเนี่ยลูดเอผู้แบบจูชีเลยอาณาชีเนี่ยแบบจูชีเลย ลูดูเนี่ยเนาะแต่ท้ายปีลูมาชีเดซีวายาลูดูเลทมาไม่ชิวดีเนี่ยท้ายนั้นเลทมาเลยไม่ชิวลูดูเลยว่าเดี๋ยวสายยาเลยโอ้ท้ายปีเอ็ดดีซีวายาตัวเต็มมือไปชิวเลยไม่ชิวจ้าเลยเออที่ตรงกูว่าจันนโรดาวมีเนาะพอลูดูเลชิพี่เนี่ยเป็นอะไรจันนโรท้ายนั้นดีพวกสีเด็กกูนั่งยี่หัวลูดูเลทตัวเลทตัวเวงไฮเมนตัวรูปเมนเดียวเวงไฮเลยจันนโรกู บาลีนี่อะไรมาสู้มาปูเลยดูบ่ปีอะไรมาก้าวต่อในสีบ่สีมีการีอยู่บ่จันนโรเบย์อยู่เนี่ยจันนโรตัวไลน์ลูกอะไรก้าวสีวัวลูกรำบ่ไปตัวไลน์ลูกอะไรจันนโรกินลูดูดีตัวเต็มบ่กินดีตาเรื่องพิมพ์พิวอ่ะพี่ในการีเนี่ยก็เอาสารีกินปีนมาชีเดบมาเอากระลาตัวชีเดอ้าวลูดูดีตัวเต็มบ่จันนโรลูกอะไรก้าวสีวัวลูกรำบ่เขียนว่าสู้ว่าได้สิสนาชีเมสรู้สิที่ลูกพิมพ์พิวเอลุงกันเนี่ยมาถึงมาเบคโคร์บูรูซารุวารุบารุตัวเต็มบ่ก้าว
တွေမှာကကျွန်တော်အနေနဲ့ပြောရမှာဆိုရှင်ဒီအစိုးရရဲ့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေကနှောင့်နှေးတယ်အလေးမထားဘူးဟိုနီကလက်လုပ်ထားတယ်လို့ကျွန်တော်မြင်တယ်ဒါတွေကဒီကနေ့ထိပြောတာတော့ပြောနေတာပေါ့နိုင်ငံတကာမှာရှိတ်ခဲလုပ်တယ်အိုဘားမားနဲ့နှုတ်ဆက်တယ်ဘရူနဲ့နှုတ်ဆက်တယ်ဘာလို့ပြောနေတာတော့ပြောတာပဲဒါပေမဲ့တကယ်လက်တွေ့တာမဖြစ်လားကချင်ကိုတိုက်နေသေးကာလပါတော့ကျွန်တော်တို့တိုင်းသားပုံမှာတိုင်းသားတွေပုံမှာစစ်မှန်နဲ့ဒီငင်းချမ်းရေးဆိုတာမရှိဘူးဒီ magic ငင်းချမ်းရေးလို့ဖြစ်နေတယ်တဘောကမျက်လက်ပြတဲ့ငင်းချမ်းရေးလို့ဖြစ်နေတယ်တကယ်စစ်မှန်နဲ့ငင်းချမ်းရေးဆိုလို့ရှိရင်ကချင်ကိုရမယ်เนา
နောက်ပြီးတော့သူတို့ကလည်းသူတို့ကိုဒါမြန်မာတတ်မှာတော့မခေါ်ပါနဲ့သူတို့ဟိုပါလည်းပါပြည်တော်သူတတ်မှာတော့ဟာပြည်သူတတ်မှာတော့ဘာလို့ကြင်သွားတိုက်လဲအဲ့ဒါကြီးလက်ရှိတဲ့ဒီမြေကိုနေရနော်တိုင်းသားတွေပုံမှာအခုလို့လုတ်ခဲ့တာတွေကဒီစစ်တပ်ကရောဒီအစိုးရအနေနဲ့ရောလုတ်တာနှစ်ပေါင်း60ဗမာပြည်ကပျက်စီးနေပြီနော်တကက်ချမ်းသာတဲ့နိုင်ငံအဆင်းရဲဆုံးနိုင်ငံဖြစ်နေပြီဒါတွေကိုကျွန်တော်အနေနဲ့ပြောချင်တာကတော့ဒီအခုလက်ရှိအာဏာကိုရယူထားတဲ့လူတွေကတကယ်ဟိုစဉ်းစားဖို့လိုတယ်တကယ်စစ်မှန်တဲ့ညီညာရေးဆိုလို့ရှိတာဟိုအောင်ဆန်းစုကြည်နော်ထက်သူကလားသူကပါရမယ်အောင်ဆန်းစုကြည်နဲ့ NLD ခေါင်းဆောင်တွေမပါရင်တော့ကျွန်တော်ထင်တယ်တိုင်းဟိုတိုင်းသားတွေနဲ့စစ်မှန်တဲ့ညီညာရေးကတော့လုံးဝမရယူနိုင်ဘူးနော်မြင့်ကိုနိုင်တော့ပါရမယ်ဒါတွေကမနေ့ကတနေ့ကလည်းဟိုသမရာကြီးကပြောသွားတယ်သူကအလုံးဝဝိုင်းလို့ရမယ်ညီချင်းရေးဆိုတာအလုံးဝိုင်းလို့မယ်ဆိုလို့ရှိရင်အောင်ဆန်းစုကြည်တို့ဒေါအောင်ဆန်းစုကြည်တို့ NLD တို့ကမြင့်ကိုနိုင်ပါကြလေအကောင်လုံးဝိုင်းလုံးမှာပဲဒါစစ်မှန်တဲ့ညီညာရေးကပေါ်ပေါက်နိုင်မယ်။နှမို့ဆိုရင်တော့တို့ဒီအောင်မင်းတို့ဒီဟိုဒီလူတွေဒီပုတ်တွေကဒီပဲတွေပဲလာမယ်ဆိုရင်တော့ကျွန်တော်ထင်တယ်စစ်မှန်တဲ့ညီညာရေးကမဖြစ်နိုင်ဘူး။နောက်ညီညာရေးဆိုတာလည်းနှစ်ဦးနှစ်ပက်ဆွဲတဲ့ဟိုအပေါ်မှာဖြစ်ရမယ်။တစ်ဖက်ဆဲပြီးငါတို့နောက်လိုက်ငါတို့ခြားတာလို့အဲအဲ့ဒါမျိုးကြတော့ဒါကစစ်မှန်တဲ့ညီညာရေးမဖြစ်နိုင်။ဒီအစိုးရကနေပြီးတော့ဟိုတောင်းဆိုလာတဲ့ဟိုတို့ကလက်နဲ့ချပါညာလက်နဲ့ဖြုတ်ပေါ့လေ။ဘာလို့လဲလွတ်တော်တဲ့ဝင်ဒါတွေကကျွန်တော်တို့အနေနဲ့ကတော့အချိန်မတန်သေးဘူး။ဘာတော့စစ်မှန်တဲ့ Federal စစ်တပ်မဟုတ်ဘူး။လူမှုကိုကာကွယ်မဲ့စစ်တပ်လည်းမဟုတ်သေးဘူး။အဲ့ဒါတွေအယုံကြည်မရှိသေးဘူး။ဖြစ်နိုင်တဲ့လမ်းတွေလည်းမဖြစ်တော့တဲ့ကြောင့်ကျွန်တော်တို့တွေနဲ့နော်ဟိုဟာဖြစ်လို့ဆိုလို့ရှိရင်ကျွန်တော်တို့ကရင်အမျိုးသားကျွန်တော်တို့ဒေသမှာကျွန်တော်တို့လက်နဲ့ကင်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ရပ်တည်သွားမယ်။ဒါအမျိုးသားကိုကာကွယ်ဖို့နော်။ညီညာရေးကိုဆက်လက်ထိန်းသိမ်းဖို့နော်။အစိုးရကိုတိုက်ဖို့မဟုတ်ဘူး။နော်။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့စစ်တပ်ကတခုတည်းဆိုတာကျွန်တော်လက်ခံတယ်။ဒါပေမဲ့ဒီစစ်တပ်ကစစ်မှန်တဲ့ Federal ပြည်ထောင်စုဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီနဲ့ Federal ပြည်ထောင်စုပေါ်မှာဖြစ်တဲ့စစ်တပ်ဖြစ်ရမယ်။နောက်ဒန်းတူညီမျှနော် equality အတိုင်းသားတွေအားလုံးကပါဝင်နိုင်တဲ့ဥစားယာတူကအဆက်နော်အဆင့်နေရအဲ့လိုရှိရမယ်ဒါမျိုးလေ။